မတန်ဆွမ်းတွေအတွက်ပညာသင်ကြားရေးနဲ့ပတ်သက်ပြီးလက်ရှိပညာရေးဝန်ကြီးဌာနမှမူဝါဒပိုင်းအဆင့်မဲ့ရှိသေးပြီးလက်တွေ့အကောင်အထည်မဖော်နိုင်သေးဘူးလို့မြန်မာနိုင်ငံမတန်ဆွမ်းသူများအဖွဲ့ချုပ်ကဝေဖန်ပြောဆိုလိုက်ပါတယ်ဒီသတင်းကိုတော့ပြည်ဖို့အောင်ငါပေးပို့ထားပါတယ်ရှင်ပညာရေးဝန်ကြီးဌာနရှိအခြေခံပညာကျောင်းတွေကောလိပ်နဲ့သိပ္ပံကျောင်းတွေမှာမတန်ဆွမ်းသူတွေမတန်ဆွမ်းကလေးငယ်တွေနဲ့မတန်ဆွမ်းအမျိုးသမီးတွေကိုကျောင်းဝင်ခွင့်ငြင်းပယ်ခံရခြင်းနဲ့ပညာသင်ခွင့်ခွဲခြားဆက်ဆံမှုတွေများစွာရှိနေတယ်လို့မြန်မာနိုင်ငံမတန်ဆွမ်းသူများအဖွဲ့ချုပ်ကပြောပါတယ်။လက်ရှိအစိုးရတက်လက်ထက်မှာပညာရေးကဏ္ဍကိုများစွာပြုပြင်ပြောင်းလဲလုပ်ခဲ့ပေမဲ့လည်းမတန်ဆွမ်းသူတွေအတွက်တော့ပညာသင်ကြားရေးနဲ့ပတ်သက်ပြီးမူဝါဒပိုင်းအဆင့်သာရှိသေးပြီးလက်တွေ့အကောင်အထည်မဖော်နိုင်သေးဘူးလို့ဆိုပါတယ်။သူတို့ချထားတဲ့မူဝါဒမှာလည်းမူဝါဒတဲ့တွေကမှမတန်ဆွမ်းသူတွေပညာသင်ကြားခွင့်တွေပါဝင်ပါတယ်။ဒါပေမဲ့ဆရာတို့ကဟိုဟန်ပြသဘောမျိုးလေးပေါ့ဟန်ပြသဘောမျိုးလေးမဖြစ်ဘူး။ဆရာတို့နိုင်ငံမှာကျောင်းနေမှာဆိုလို့ရှိလို့ရှိရင်ရုပ်ပိုင်းဆိုင်ရာတွေကမတန်ဆွမ်းသူတွေအတွက်အခက်အခဲတားဆီးတွေအများကြီးရှိနေပါတယ်။အဆင်ပြေတဲ့ကျောင်းမရှိသလောက်ပဲမရှိသလောက်ကိုရှာပါတယ်။အဲ့တော့အဲ့ဒါတွေကစပြီးတော့ပြုပြင်ဖို့လိုပါတယ်။ဒီတော့ချပေးထားတဲ့ budget တွေကိုလည်းပဲဒီမတန်ဆွမ်းမှုတွေထိရောက်ဆိုတာပညာသင်ကြားနိုင်မှုအတွက်ကိုဟလာတကယ်အသုံးချဖို့လိုပါတယ်ဆရာတို့ပြောနေတာတွေကိုဒီဟိုဘယ်လိုပြောမလဲနိုင်ငံတကာမှာပြည်ယုံကောင်းယုံတင်လေးပေါ့ဒီလိုမျိုးလေးဆောင်ရွက်ထားမျိုးမဟုတ်ခဲနဲ့တကယ်ကိုပဲစေစေတနာအပြည့်အဝနဲ့ပညာရေးကဏ္ဍမှာလည်းဒီကလေးတွေပြီးပညာတက်ဖို့လိုအပ်တယ်ဒါတွေကိုဆောက်ဆောင်ပေးမယ်ဆိုပြီးတော့ပညာရေးဌာနအနေနဲ့ကစိတ်စေတနာအပြည့်နဲ့ဆောင်ရွက်ပေးဖို့လိုပါတယ်မြန်မာနိုင်ငံမတန်ဆွမ်းသူများနဲ့မတန်ဆွမ်းကလေးများအားလုံးဒန်းတူပညာသင်ခွင့်ရရေးဆွေးနွေးပွဲကိုရန်ကုန်မြို့မှာမေလ28ရက်နေ့ကပြုလုပ်ခဲ့ပါတယ်။ဆွေးနွေးပွဲကိုလွှတ်တော်ကိုယ်စားလှယ်တွေမြန်မာနိုင်ငံမတန်ဆွမ်းသူများအဖွဲ့ချုပ်တာဝန်ရှိသူတွေပညာရေးဝန်ကြီးဌာနကဆရာဆရာမတွေတက်ရောက်ကလက်ရှိမတန်ဆွမ်းသူများပညာသင်ကြားရမှာခွဲခြားဆက်ဆံခံရမှုတွေနဲ့ငင်းပယ်ခံရမှုတွေကိုဆွေးနွေးခဲ့ပါတယ်။ဆရာဆရာမတွေရဲ့ဆွေးနွေးရှိပေါ့နော်။ကျောင်းအလက်ခံမှုဆွေးနွေးမှာမှတ်ဆရာဆရာမတွေကမတန်ဆွမ်းသူများတန်ဆွမ်းသူများနဲ့ဆက်ဆံခံရမှုတွေကိုဆွေးနွေးခဲ့ပါတယ်။လက်ရှိမြန်မာနိုင်ငံမှာမတန်ဆွမ်းသူဦးရေ 4.600 ခန့်လုံးရှိပါတယ်။မတန်ဆွမ်းသူတွေကိုဒန်းတူပညာသင်ကြားရေးရစေဖို့လက်ရှိပညာရေးဌာနကဆရာဆရာမတွေကိုမြန်မာနိုင်ငံမတန်ဆွမ်းအဖွဲ့ချုပ်ကသင်တန်းတွေပြန်လည်ပေးပို့နိုင်အောင်ကြိုးပမ်းသွားမယ်လို့ဆိုပါတယ်။ကျွန်တော်ပြေဖို့အောင်ပါ။